ြဖောက်ပြန်နေတယ်။တည်ပြီးတော့ကိစ္စဘာလို့လို့ကျွန်မအထမ်းမင်းနေရလဲ။ Sorry ။အဲ့ဒါရှင်ရဲ့အချင်းဖြစ်မဲ့တင်တယ်နော်။ဒါကြောင့်မို့လို့ရှင်ကတရားဝင်မိန်းမရှိထားတာတောင်မှတိတ်တိတ်ပုံမရငယ်ထက်ထားတာ။ဒီပစောက်ပိတ်ထားတယ်တက်တယ်။မတက်ကောင်းထက်ကဒီနေ့အရေးကြီးဧည့်သည်ရောက်နေလို့အဲမလာနိုင်လို့ကျွန်တော်တို့လွှတ်လိုက်တာပါအာမတက်ဒီနေ့ပဲသွားချင်တယ်ကျွန်တော်လိုက်ပို့ပြပါမယ်အခုသူရှိနေရင်အောင်လိုက်ပို့ပြီလုံးလုံးရုပ်တရက်ကြီးငါ့ရဲ့ရောက်လာတော်သေးတာပေါ့ငါဒီနေ့အလုပ်ပိတ်လို့ငါ့မှာရှိနေမယောက်ျားဖောက်ပြန်နေတယ你要定你给啊啦我你我不要你啥比较好能定我不要撇开啊啦那我先不说完了那我哭了家来跟我先不搞忙先不搞撇的เน่ตื่นหลูจินเนี่ยก้าหยอกจ้าวเน่พายอยู่ตั้วไล่ดออาเน่ไปเด้แต่เน่พี่ก้าอีลาบอกเนี่ยแหละเน่หยอกจ้าเน่บอมมาผ่าเปลี่ยนหน้าเนี่ยเป็นเน่ยู้ตั้วไปล่ะเน่ไอ้เน่โหวินลากระกะชะเนี่ยก้าหยอกจ้าเยยมวยน่ะโหมาအရုံးနှစ်ပတ်လည်တော့အကောရတုတ်တော့ဝယ်ပေးထားတဲ့အင်ကြီးနေရာမှာငင်းချင်သေးလို့လေမြင်သိသွားပြီဆိုတော့လေကောင်းတယ်ပေါ့ဒါပေါ့အာမာလေလစNe yok ja nga ma nga tan tan zo phit ni lo Ne yok ma pyan pay lo san na nei dai ya A khu lo ma ja ya Ne yok ja nga ga ga lu so lo Ni kwa ma ni shong lo Ma na sa ko ma da khwe we shi le Ni tik ta wa Khu ma kwe ya sa
Shanghai Electronic Walmart ဆိုရင် aircon အပြင်အခြား အိမ်သုံးလျှက်စစ် ပစ္စည်း အမျိုးအစား စုံလင်ကို တနေရာထဲ မှာ တထိုင်နဲ့ စိတ်တိုင်းကြ ရွေးချယ် ဝယ်ယူနိုင်သလို အပိုး ပစ္စည်း မှာ ဆိုရင် လည်း ကား aircon ပို ပစ္စည်း အဝတ်လျှော်စက်နဲ့ ရေခဲတက်တာ အပိုး ပစ္စည်း များကို မြန်မာ ပြည်မှာ အကြီးဆုံးနဲ့ အစုံလင်ဆုံး ရရှိနိုင်တဲ့ တခုလဲသော နေရာ ဆိုလဲ မမားပါဘူး နော် ဒါကြောင့် အေးမြမှုရဲ့ signature Shanghai Electronic ပါ ကိုကိုအခုဘိုးကိစ္စကိုကိုကိုမိမတိတော်ဘူးဆိုတော့ကိုကိုဘာဆက်လုပ်ပါလဲဘိုးကဘာလို့ဖြစ်သေးချင်လဲကိုကိုကဘိုးလိုပြမင်းနေတော့ကိုကသူနဲ့ပတ်သက်ပြီးဘာမှဖြစ်သက်တတာလောက်ချင်နေစိတ်မရှိဘူးလားဘာလဲကိုကိုကသူ့ကိုမကွာရှင်းမင်းနဲ့ဆက်ပြီးပေါင်းချင်တာ ဒီမှာမင်းကဘယ်လောက်မှမရိုင်းတော့လဲဆိုတော့တွေ့တာဘုဝင်ပေါ့ရိုက်တော့ရတာတကယ်ကြီးကလေအကြီးပဲတန်နေတော့မရိုင်းတာလေဟောပိုးပဲပါလို့ရိုက်သွားရန်နာနေသေးတယ်ဟောပေါ့နော်ညာပါဘောဒါမဲ့ကိုကအဲ့လိုပြုဆိုင်ပေးနေရောလုံးဝမနာရောဟောဘုကမတန်အောင်စိတ်ကိုလာချွဲနေသေး အဲ့လိုမျိုးစကားတက်လို့မချက်နေဘူးဘုကိုတကယ်ပြောရလားဒီထက်ရုံစေချင်ရင်တော့ကိုကိုတနေ့ကွာရှင်းလိုက်နော်အဲ့မှာဘိုးလေးသွားတယ်ဖြစ်စီအဲ့ကြောင့်ကိုကိုစစ်နေရတာ တနေ့ မင်း ဒီနေ့ ပို့ ပါလို့ ခဲ့ မမေးတာ ဖြေ လေ တိပိတာ ပိတ်စောက် ဘာ လို့ ကျမ ထပ် မေး နေရ လဲ sorry အဲ့ဒါ ရှင်း ရဲ့ အချင်း ဖြစ် မဲ့ ထင် တယ် နော် ဒါ ကြောင့် မို့ လဲ ရှင်း ရဲ့ တရား ဝင် မိမ ရှိ ထား တာ တောင် မှ တိတ် တိတ် ပုံ မရ ငယ် ထပ် ထား တာ ကို မင်း ပိတ်စောက် ပိတ် ထား တယ် တနေ့ ဒီ ဟုတ် တယ် အဖ ပို့ ချက် တယ် ပို့ လည်း ငါ့ ဆက် ဟိုမှာရအောင်မင်းသူကဖိုးတွေပါဆက်လို့ဘာသူ့မန်းလေးရောက်လာငေါ့အရင်သတ်မသွေးခလားအမက်အော်ရင်ဝမ်စီရန်ဆိုရင်ထိုင်းနိုင်ငံမှာရေသွေးမြင့်ထုတ်လုပ်ထားပြီးထိုင်းနိုင်ငံရဲ့အသီးနှံပြူတရားဝင်FDA လက်မှတ်လေးရရှိထားတဲ့အတွက်ဆေးချက်လက်ချက်အသုံးပြုနိုင်ပါတယ်အမက် အမ်ပလက်အော်ရင်ဝမ်ဗီတာမင်အပူတင်စီရန်လေးကိုဝယ်ယူလိုပါကဟောမမှာပေးထားတဲ့အမ်ပလက်မြန်မာဖေ့စ်ဘွတ်ပေ့ချ်ကနေတစ်စက်သွားရောက်ဝယ်ယူနိုင်ပါရဲ့ရှင်အမ်ပလက်ဘယ်ရောင်ငါအကြောင်းပြချက်တွေမလို့ချင်ငါစီပဲရင်လာခဲ့တယ်အဆိုင်မှာလေးငါဆိုင်မှာပဲရှိတယ်မင်းလိမ့်စာတော့ငါထပ်ပြောပြအခုမင်းမန်ကလေးမှာမန်ကလေးကလူတန်းအောင်မေးလိုက် 35,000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 ,
ဒီဘက်ကျွန်တော်1989ခုနှစ်လောက်တည်းကထုတ်ထားတာအခုလောက်တော့နိုင်ငံပေါင်း80မှာတော့ပြည့်နေပြီ။မကြောက်ကြဘူးလား။အေးထားပါတော့။အာထက်ရှင်းပြမယ်။ ဒီဘက် ကျွန်တော် PU လေသာအခြေခံပြီးထုတ်ထားတာဖြစ်တဲ့အတွက်မင်းကမင်းမိုးရည်တွေပဲသွားလွယ်ဝလို့ရတယ်ယူဝလို့ရတယ်မင်းချော်လဲလို့ရှိရင်လူပဲပြဲမှာနော်အဲ့လေသာချက်မှတော့ဘာမှဖြစ်မှာမဟုတ်ဘူး။ Mean back college mean back pussy and reday လူတိုင်းမိလိုက်စိုက်တဲ့လူမိမှန်းလေးမှာဟုတ်ပြီပြီစောင့်နေပြီ။ ဟဲ့အောင်ထက်ဟောငါပြုတ်ရအောင်ဟဲ့အေးအဲကုန်းကလေးတွေမင်းငါကြော်ကြော်နဲ့ဖုန်းပြောနေတာဒီကောင်မိန်းမလေးခလေးကြီးရပြီးတဲ့ငါတို့ပြက်တာခုမန်းလေးရောက်နေဆိုခေါ်သားသေးတယ်ဟုတ်နင်ကဘယ်အလဲလားတရားမှလာမှာမင်းစီကိုလာတာနောက်ပြန်ငါမွေးနေ့အမျိုးကလာဖိတ်တာအဟုတ်သားပဲမလားမင်းမွေးနေတော့ရောက်ပြီနော်ကဲ Pre Happy Birthday ကွာငါကောင်နော်ဒီကဘုံကြီးစောကြည့်ပါလေဟာဒီနေ့တော့မင်းပြည့်အိတ်ဆူကိုမလိုချင်တော့ပါဘူးကွာဘာလို့လဲလားဟာကောင်မလေးရသွားပြီလေကွာ ဟာတဲဥပါငါလည်းမိတ်ဆက်ဖြစ်ဘူးနင်မြက်ပြန်လာရင်မိတ်ဆက်ပြီမှာပေါ့ကွာအေးပါအေးပါဟောအမေကိုကြွားနေရတယ်မေးတော့မလို့နင်မြက်ပြန်မင်းကောင်မိတ်ဆက်ခိုင်းတာကိုလုံးလို့လဲလာမှာဟာဟုတ်လားမင်းလုပ်ငန်းသစ်လို့ဖို့ကိုလင်းတို့နဲ့တိုင်ပင်ကြရဆိုငါမင်းကိုတခါမိတ်ဆက်ပြီမြေကျေးဇူးပါတကယ်ဗျာအမနဲ့စောစောလာခဲ့လိုက်ဟောမင်းမိမလည်းခေါ်ခဲ့ဦးနော်ကိုလင်းကမင်းမတန်းင်းနဲ
ောဆိုတာလွယ်တာပေါ့ကွာဟေးပါဟောအဲ့ဆိုငါသွားလာအောင်မယ်တခြားသူတွေလည်းဖိတ်ရအောင်ပါလို့နော်ဟေးသွားမယ်မဲလာခဲ့မယ်ဟေးသွားရောဟေးမောရာတီးမောင်မိတ်ဆက်ပေးကြရှိလို့မိတ်ဆက်ပေးလေးချစ်လေးဒါတီးရဲ့ချစ်ဆုံးသူငယ်ချင်းရွှေပိုးတဲ့ဟောဟုတ်ကဲ့တွေ့ရအောင်တော့ပါဗျာအင်္ဂလာကရွှေပိုးလို့ပြောဟုတ်ကဲ့ပါ။ပါ။အောင်ထက်လာလာ ပါရှင်စမ်းချက်တော်ပူဇော် online series season 1ကိုအပိုင်းတစ်ကနေ23မိုင်အထိစောင့်ဆရာမလို့ပဲတစ်ခါတည်းကြည့်ရှုချင်နေဆိုရင် Mafia Production ရဲ့ official Telegram channel မှာ VIP member ဝင်ပြီးအခုပဲကြည့်ရှုအားပေးလို့ရနေပါပြီနော် VIP member ဝင်ခြင်းသူတွေအတွက်စမ်းချက်တော်ပူဇော် online series တစ်ကားလုံးစာကိုမြန်မာငွေ 9,000 ကျပ်ပဲကျတင်မှာဖြစ်ပြီးအောက်မှာပေးထားတဲ့ link ကနေတစ်ဆင့်ဝင်ရောက်က HD quality video များကိုကြည့်ရှုအားပေးနိုင်ပါတယ်စတဲ့တော့ပူဇာ online series တဲ့ကပါဝင်တရုတ်ဆောင်ထားကြတဲ့တရုတ်ဆောင်တယောက်ချင်းစီကိုအမှန်တကယ်ချစ်ခင်အားပေးတယ်ဆိုရင် Mafia ရဲ့ official Telegram channel တစ်ခုတည်းကသာ member ကြီးသွင်းပြီးကြည့်ရှုအားပေးဖို့ပြောချင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးပဲတင်ပါတယ်ရှင်။